အလုံးပဲမင်္ဂလာပါအခုတင်ပေးမယ်အကြောင်းအရာကြတော့ USCBE estimate နော် food institute ချင်းတင်ကန်းစာကိုတင်ပေးမှာဖြစ်ပါတယ်ပြီးတော့ဒီကြားထဲမှာဆိုလို့ရှင်ကျွန်တော်ကကျွန်တော် page ကနေသဆင့် item နဲ့ estimate ကိုစိတ်ဝင်စားတဲ့သူဘယ်သူပိုများလဲဆိုတော့စင်ကောက်တဲ့အခါမှာ item ကပိုပြီးတော့များတယ်တွေ့ရတယ်နော်ဒါပေမဲ့ item lesson နေလည်းအများကြီးပဲတင်တာရှိပါတယ်ကွာကြောင့် estimate လည်းအရင်ကလည်းတင်ပြီးသားရတယ်အများကြီးပဲရှိပါတယ်။နောက်အခုတင်မယ့်ဒီ lesson ထဲမှာဆိုလို့ရှိရင်တော့ food institute ပေါ့နော် food institute ကိုဘယ်လိုရှာမလဲဆိုတော့တင်ပေးမှာဖြစ်ပါတယ်နော်။စတ်တွက်မယ် food institute ။အပြင်အဲ့ဒါဆိုလို့ရှိရင်တော့ဒီ food institute ကိုရှာဖို့အတွက်အရင်လည်းကျွန်တော်ဒီနှုန်းကလည်းပြောခဲ့ပါတယ်ဒီ124မှာဆိုလို့ရှိရင်ကျွန်တော် food ကနေပြီးတော့ master tea ကို 7.1 နေပြီးတော့ 7.5 7.8 ကျွန်တော်124အကုန်လုံးကိုကျွန်တော်ရှာခဲ့တယ် 124 ကရှာတာအရင်ကြီးကြီးတယ်ဆိုကျွန်တော်ပြောပြတာဖြစ်ပါတယ်အခု8နေပြီးတော့ food institute ကိုဆာရှာမှာဆိုတော့124အကုန်လုံးကိုပထမဆုံးအနေနဲ့ copy ကူးမယ်နော် copy ကူးပြီးတော့မှကျွန်တော်တို့လိုအပ်တဲ့ study ရှာဖို့အတွက်ကိုထပ်ပြီးတော့ဂျာထဲမှာထပ်ထည့်မယ်ဟုတ်ပြီအဲ့ဆိုရင်ပထမဆုံးအနေနဲ့ကျွန်တော်တို့ကဒီ steep form တွေကိုတွားမယ်ကျွန်တော် measurement ပြီးရင် steep form နော် steep form ဆိုတဲ့နေရာမှာဆိုလို့ရှိရင်ကျွန်တော်က copy ကူးခြင်းနဲ့124အကုန်လုံးကို copy ကူးမယ် copy ကူးပြီးမှကျွန်တော်ဆက်ပြီးတော့ရှာမှာဖြစ်ပါတယ်နော်အဲ့တော့ copy ကူးဖို့အတွက်ဆိုလို့ရှိရင်တော့အရင်လက်တီပီတာဖြစ်ပါတယ် equal နဲ့ copy ကူးရမယ် equal နဲ့ copy ကူးမှာဖြစ်ပါတယ်အဲဆိုရင် equal ကိုယူပြီးတော့ measurement ထဲကိုတွားမယ် measurement ထဲကကျွန်တော်တို့ရှာထားတယ်ဒီမှာ124ဒီကနေ 7.1 နော်အဲ့မှာဆိုရင် equal ပြီးတော့ footing ကို click ချမယ်နော် equal ပြီးတော့ footing click ချမယ်ဒီတိုင်းစာရိုက်လို့မရပါဘူးနော် copy ကူးမယ်ဆိုလို့ရှိရင်တော့ equal နဲ့ကူးမှာအဆင်ပြေပါမယ်အဲ့တော့ equal footing ကိုကူးလိုက်မယ်ကူးပြီးတဲ့အခါကျရင်ကျွန်တော် copy ကူးမယ်ဒါရရင်လည်းတင်တဲ့ lesson တွေမှာဆိုလို့ရှိရင်အများကြီးပါပါတယ်ရှင်းပြပြတာဖြစ်ပါတယ်ဘယ်အထိ copy ကူးမလဲဆိုတော့ဒီဘက်ကဒါမီတာအထိ copy ကူးမယ်အောက်ပြီးအောက်ဆွဲချမယ်နော်ကျွန်တော်တို့ဒီဒါကကျွန်တော် 124 မှာရှာထားတဲ့124 sand footing ကနေ stair အထိနော်ကျွန်တော်ရှာထားတဲ့အကုန်လုံးကိုဒီလို copy ဆွဲချမယ်ဒီလိုဆွဲချမယ်ဒါဆိုလို့ကျွန်တော်ဆွဲချလို့အကုန်လုံးဒီ footing ကနေပြီးတော့ stair ဒီ footing column bin slab stair เนาะအဲ့ဒီအကုန်လုံးကျွန်တော် copy ကူးပြီးတွားပြီးကူးပြီးတွားပြီးတဲ့အခါမှာဆိုရင်နောက်ထပ်ကျွန်တော်ဘာလုပ်မလဲဆိုတော့တရားကဟိုဘက်မှာတော့ရှာထားတာအသေးစိတ် detail measurement နဲ့ရှာထားတာဖြစ်ပါတယ်ဒီနေရာမှာ steep forms တစ်ရှာဖို့ကြားထဲမှာဒါကြတော့ခေါင်းစဉ်လေးဖြစ်သွားတယ်သူက main ဖြစ်သွားတယ်ကြားထဲမှာ steep ထဲမှာ bottom bar နော်တမရှင် top bar အဲ့လိုကြားထဲမှာထက်ထက်မှာဖြစ်တဲ့အတွက်ဒီက main ခေါင်းစဉ်လေးဖြစ်သွားတဲ့အတွက်သူ့ကိုခေါင်းစဉ်ကိုတည်တောင်ဆိုကျွန်တော်တို့ဒီ selection ရှိနေတဲ့အချိန်မှာအပေါ်ကဘိုးကိုကျွန်တော်တို့ထည့်ပေးရဘိုးစာဆာသာအထူထည့်ပေးရမယ်နော်ဘိုးကိုနှိပ်လိုက်မယ်ဘိုးကိုနှိပ်လိုက်တဲ့အခါကျတော့ဆာသာအဖြူဖြစ်အထူဝင်သွားနော်ဘိုးလက်တာဖြစ်သွားတယ်ဒီတဲ့အခါမှာဆိုအမှန်စင်အပြည့်ကျွန်တော်နံပါတ်19ဆို19လို့ထည့်မယ်နော်စကူဆိုတဲ့ခဏဒီကနေပြီး insert တကူထည့်လိုက်မယ်ဒီကံဆိုရင်စကူကကျွန်တော် steep ရှာနော်ဒါဆိုဒီဘက်ကဆိုရင် 19.1 19.1 ဆိုလို့ရှိရင်ဒီကံ footing steep ပြန်ရိုင်းမယ်ကျွန်တော် footing steep ရှာမယ်ပြီးတော့ဒီလိုမပါတဲ့နေရာလေးတွေကိုကျွန်တော်တို့ delete လုပ်ရမယ်နော်အဲဆိုလို့ရှိရင်တော့ကျွန်တော် footing steepဘိုးလက်တာချိန်ပြီးသွားပြီချိန်ပြီးသွားပြီးတဲ့အခါမှာကျွန်တော်ဒီ124မှာကျွန်တော်ရှာထားတဲ့ဒီ footing အတိုင်းဒါဆို column ဆိုလို့ရှင်တော့ 19.2 ပေါ့နာမည်ပြန်ပြီးတော့အမှတ်စဉ်တွေသတိထားပြီးတော့ချိန်ပြီးပါနောက်တစ်ခုက bin ဆိုတော့ 19.3 ပုံမှန်စဉ် 7.3 ပေါ့နော်အဲ့တော့အကောင်လုံးအမှတ်စဉ်တွေဘိုးထည့်ပြီးသွားပြီပြီးတော့အမှတ်စဉ်တွေလည်းကျွန်တော်ပြင်လိုက်ပြီဟုတ်ပြီနော်ပြင်လိုက်ပြီးတဲ့အခါမှာဒီကောင်ကမထည့်လေရတယ်မင်းဆိုရင်စတီဝော့
solution, general, da, yala, the guns in the yawabi, no, yadwabi, a car solution, no, general, yala, the ten, the bureau, general, search at the table, matwabi, or chim, is a man, isolated food in a dimasa, manina, isolated food in a combined food in mono, isolated food in my solution, is made to be tara, ga, top up bottom, bama schedule to be tala, you may, eight months, solution time double long shimle, speeds in blanc shimle, so be able to be tala, you may. นะปုံอย่าจิเมสรอปอตอมบาตอปาเนาะปอตอมบาตอปาสุบิรอตูอ่ะไปท่าเมดามีดาบลาวชีตะเลพี่รอสเปซินบลาวชีตะเลสรอตูไปท่าเลตูไปท่าเลดัมโบอ่ะนี่พี่รอมาเจนเราเสร็จพี่รอชาเมถ้าสรจนเราคุณน่ะเจนเราจิไล่แต่คามาอินซูเลเตอร์ฟูดีมาสเกจูมาตูไปท่าราก็ตอปามันไม่ရှိบุปอตอมมาပဲရှိတယ်ဆိုရင်ปอตอมมาကိုကျွန်တော်ရှာมาဖြစ်ပါတယ်เนาะ ตามพี่รอที่ตาตูไปท่าได้สเกจูไทม์เนาะนอกตะคู่ก็จ้ะรอปกติมันโซลูชั่นต่อไปปอตอมบาอดิชันนัลบาบาปาเลยส่วนอดิชันนัลบาบาเราจะไปรอชามาဖြစ်ပါတယ်ถ้าโซลูชั่นไอโซเลเต็ดฟูดิมาโซลูชั่นเนาะเราปอตอมบาตูไปท่าได้ต่อไปไม่ရှိบุปอตอมบาไม่ရှိมั้ยปอตอมบาเอาชามั้ยปอตอมบาเนี่ยมาตูอ่ะจ้ะรอตะเราชันนัลแพ้ไปท่าได้ช็อตตาเราชันเนี่ยลองตาเราชันสปีรอไปท่าได้ เนาะကျွန်တော်ဒီ1 2 4မှာရှာခရေကဖူဒီမှာရှာခရေကအဲ့ဒီမှာဆိုလို့ရှင်ကျွန်တော်အင်စလိုက်တက်ဖူဒီမှာစကွဲဖူဒီเนาะသူကကြတော့အန်နဲ့ဘီနဲ့ဘာဖြစ်လဲဆိုတာစိတ်မတူနေတယ်တူနေဆိုတော့အတူရှိတော့မရှိဘူးဖြစ်နေတယ်เนาะအတူရှိမရှိတဲ့အတွက်ကြောင့်ဒါကြောင့်ဒီမှာတက်မှတ်လိုက်တာအတူဒီ ကောင်းစင်လေးဖြစ်သွားပြီဒါဆိုအဖန်ရဲ့မှာကျွန်တော်ရှာမှာပေါ်တွန်မရှိရှာမယ်တော့ပါမရှိပေါ်တွန်မစဉ်ပေါ်တွန်မရှော့တာရရှင်နဲ့လောင်းတာရရှင်နှစ်ဖက်စီပြကျွန်တော်ရှာမှာဒါဆိုဒီနေရာမှာဘယ်လိုပါအထက်မယ်ဆိုတော့ဒီ selection ဟုတ်ပြီဒါဆိုလို့ရှင်ဒီစမယ်သူကတူနေမယ်အတူရှည်တော့မရှိဘူးကွာเนาะဒီမှာတူနေတယ်ဆိုတော့ရတူတူပဲတစ်ခုရှာရင်တော့တစ်ခုရတယ်ဒါပေမဲ့ကွန်မိုင်းမှာမတူဘူးဆိုရင်အတူရှည်စဉ်းစားမှာဖြစ်ပါတယ်ဟုတ်ပြီဒါဆိုလို့ရှင်ပေါ်တွန်မန်ရှော့ပေါ်တွန်ဘာလောင်းဆိုပြီးတော့သူပေးထားတာကကြတော့ဒီစကက်ဂျူထဲမှာဆိုလို့ရှင်တော့ပေါ်တွန်ဘာပေါ်တွန်မန်ရှော့ပေါ်တွန်မန်ထဲမှာဆိုလို့ရှ
350 millilan เนาะပြီးတဲ့125 lan အဲ့လိုမျိုးသူပေးထားလိုက်မယ်သူပေးထားတဲ့ spacing နဲ့ပေးထားတဲ့ diameter နဲ့ spacing နဲ့ပေးထားဒါဆိုရင်ပထမဆုံးအနေနဲ့သူပေးထားတဲ့ diameter ကိုကျွန်တော်အရင်ဆုံးထည့်လို့ရတယ်10 milli လို့ပေးထားမယ်ဆိုလို့ရှိရင်ဒီမှာ10 milli ဆိုကြတော့ကျွန်တော်ဒီ diameter ကောင်းစင်အောင်မှထည့်မိမယ်เนาะနာမည်ပေးနာမည်ရင်ရိုက်ထည့်မယ်ပြီးတော့သူပေးထားတဲ့ diameter ကရိုက်ထည့်မယ်ဒီကျွန်တော်ဆက်ရှာမှာ unit weight ရဲ့ length ရဲ့ number ရဲ့၃ခု section မှာဖြစ်ပါတယ်เนาะဒါပေမဲ့ကျွန်တော်ရှာမယ့် unit weight ကကြတော့အခုကျွန်တော်ရှာမှာက metric နဲ့လား dimension feet inch နဲ့လားเนาะ metric ဆိုတော့ unit weight ရဲ့ formula က 0.0062 d square diameter square เนาะ diameter square d square เนาะ d2 မဟုတ်နောက်တစ်ခုကကြတော့အကယ်လို့များကျွန်တော် inch နဲ့သုံးမယ်ဆိုရင် 2.67 d square ဒီကောင်ကကြတော့ inch နဲ့ဆိုလို့ရှင် diameter inch ပေါ့เนาะ inch ဆိုရင် 3/8 လားဘလောက်လားပေါ့เนาะ
also diameter square the diameter က inch ပေါ့ဒီလို metric မှာဆိုလို့ရှင် diameter milli เนาะကျွန်တော်က steel နဲ့ပတ်သက်ရင်ကျွန်တော်ရှင်းပြပြတာဖြစ်ပါတယ်ကျွန်တော် steel ကိုတွက်တဲ့အခါမှာ steel ကိုဝယ်တာစပြောမယ် steel ဝယ် stand ကြောင်းလေးဝယ်တဲ့အခါမှာမာ40အချောင်းရှိပြီပေါ့เนาะဝယ်ခဲ့တယ်ပြီးတော့ကျွန်တော်တို့လည်းပိုင်းပြီးတော့ဖြတ်မယ်ကြားထဲမှာပိုလူတွေရှိသွားမယ်ကျွန်တော်ပြီးတော့အဲ့ထဲမှာဆိုလို့ရှင်သူ့ရဲ့ size တွေ diameter ပေါ့เนาะ diameter မှာတချို့က6 milli ကနေစပြီးတော့ရှိတာမျိုးရှိတယ်8 milli 10 milli 12 milli 16 milli ဆိုပြီးတော့ရှိကြတယ်ရှိကြတဲ့အခါကျတော့တချို့ကကျွန်တော်ဝယ်လိုက်တဲ့ကျွန်တော်သုံးလိုက်တဲ့တန်ချောင်းစီးတွေအားဆိုရင်တချို့တယောက်ဘက်ကနေလာတာရှိတယ်တမို့ရှင်တခြားနိုင်ငံဘက်ကနေလာတာလည်းရှိတယ်စီးနှုန်းတွေကလည်းမတူကြပါဘူးစီးနှုန်းတည်ခြင်းနဲ့ဆိုလို့ရှင်တချို့page တွေမှာရှိ ST ရောင်းတဲ့ပေါ့နော်ဒီတန်ချောင်းရောင်းတဲ့ sign တွေမှာဆိုရင်သူရဲ့စီးနှုန်းတွေကိုရေးထားတာရှိပါတယ်နော်အဲ့မှာတွားပြီးတော့မေးကြည့်လို့ရတယ်တွားပြီးတော့ကြည့်လို့ရတယ်အဲ့ထက်မှာဆိုလို့ရှင်တော့သူကြချက်ကားကြအနေနဲ့ပြောမယ်ဆိုရင်ကျွန်တော်သုံးမယ် ST ကတတန်မှာဆိုရင်ဘလောက်လဲပေါ့နော်တတန်မှာဆိုရင်ဘလောက်လဲမတတန်မှာဆိုရင်8သိန်းလား6သိန်းလားပေါ့နော်အဲ့မှာဆိုတဲ့ချိုးဘက်ကတယောက်ဘက်နေလာတဲ့ဟာဆိုလို့ရှင်တော့တော်တော်လေးများစိတ်သက်တာမျိုးရှိတယ်နော်အဲ့လိုကွာကြစီးနှုံးတွေကွာတာရှိတယ်နောက်တစ်ခုကကြတော့စီးနှုံးကွာတာမျိုးရှိတယ်နောက်တစ်ခုကကြတော့ပါကွာသေးလဲဆိုရင်တော့ဒါမီတာပို့ဒါယာမီတာဒီစီးတန်ချောင်းရဲ့ဒါမီတာပေါ်မှာမူတည်ပြီးတော့စီးနှုံးပြောင်းလဲရှိတာမျိုးလည်းရှိရတယ်။တချို့ကကျတော့8မီလီမှာ10စေ၊10မီလီမှာ10စေ။ဒါမဲ့ကွာတာတောင်ကနန်းလောက်ပဲပုံမှာ4သိန်းခွဲဆို4သိန်း8000အဲ့လိုမျိုးတခုနဲ့ဒူတာမီတာကြောင့်တာမီတာပုံမှာ site ပုံမှာမူတည်ပြီးတော့စီးနှုံးကွာတာရှိတယ်။နောက်ပြီးတော့တချို့ကကျတော့ဝယ်တဲ့ခါမှာဆိုရင်တာမီတာဘလောက်ပဲဖြစ်ဖြစ်သူကတဒံဘလောက်ဆိုရင်8သိန်းဆို8သိန်း10သိန်းဆို10သိန်းပေါ့နော်သူကဒါမီတာနဲ့မကြည့်ကဲနဲ့အတူတူပါပဲဒါမီတာကြည့်ကြည့်မကြည့်ကြည့်ပဲကွာတဒံဝယ်မယ်ဆိုဒီတဒံကအတူတူပါပဲဒါမဲ့ site ပဲကွာတော့ဒါမှမဟုတ်ကျွန်တော်က၄ချိန်ဟွာနဲ့တဒံနဲ့ဝယ်တာနော်အဲ့လိုသူကစေနာမတူတာမျိုးရှိတယ်အဲ့လိုမတူတာတဲ့ခါကြလို့ရှင်ကျွန်တော်နောက်ဆုံးဒီ steel ဒီအကုန်လုံး footing steel ရနေစား column steel bins steel နောက်ဆုံး steel အကုန်လုံးကျွန်တော်ရှာပြတဲ့ခါမှာရလာ steel တန်ချိန်မှာကျွန်တော်ဒီအိမ် project တကူပေါ်မှာ steel တန်ချိန်ဘလောက်တော့လာလဲဆိုတော့ဒီကနေပြီးတော့ဖြစ်ထွက်လာမှာဖြစ်ပါတယ်เนาะအဲဖြစ်ထွက်လာတဲ့အပေါ်ပေါ်မှာကျွန်တော် project က story block လဲ one story လား two story လား dimension 8ထက်9ထက် control စင်လားဒီ steel ပေါ်မှာမူတည်ပြီးကျွန်တော် formula ရှိပါတယ် steel checking ပြန်ပြီးတော့စစ်လို့ရတယ်ကျွန်တော်ရလာတဲ့ဒီ 1 2 4 အဖြေကနေပြီးတော့မှကျွန်တော် steel block တော့ရမလဲဆိုတော့ဒီ formula လေးရှိတယ်အနည်းဆုံးအများဆုံးအဆင်ပြေတဲ့ဒီ limit ဟိုပေါ့နော်ဒီကတ္တချက်၃မျိုးနဲ့ကျွန်တော်ရှာလို့ရအပြန်ကျွန်တော်ရလာတဲ့ steel ကများနေလားသမို့ရှင်နည်းနေလားเนาะအဲ့လိုမျိုးကျွန်တော်တွားပြီးတော့ checking steel checking တွားပြီးတော့လုပ်လို့ရကျွန်တော်အကုန်ပြီးသွားတဲ့အခါမှာเนาะနောက်ပြီးတော့ကျွန်တော်တို့ကပြန်ပြီးနောက်ဆုံးမှာ cost တွေပြန်ခွဲတဲ့အခါမှာတကယ်လို့များသူကခုနပြောသလိုပဲဒီကျွန်တော်ဝယ်လိုက်တဲ့ steel တွေကကြောင့် diameter block size ပဲဖြစ်နေပါစေပေါ့ဒီနောက်တမျိုးတည်းဆိုကျွန်တော်ပေါင်းထည့်လို့ရတယ်ဒီဒါမီတာနောက်ဆုံးအခုကျွန်တော်ခွဲပြီးတော့ဒီမှာ10မီလီရှိမယ်12မီလီရှိမယ်16မီလီရှိတယ်3မီလီဒါမီတာဆိုင်တွေကမတူကြအောင်မတူကြပေမဲ့လည်းအဲ့လိုမတူပေမဲ့ကျွန်တော်နောက်ဆုံးပေါင်းပြီးတော့ရတယ်သူတန်ချိန်20လားတန်ချိန်ဘလောက်လဲအဲ့လိုမျိုးရှာလို့ရတယ်ပြီးတော့ cost မှာသင်္ခါးတွေတွားပြီးတော့8သိန်းဆို8သိန်းနဲ့တွားပြီးတော့မြောင်းလိုက်လို့ရှာတယ်တကယ်လို့များဒါမီတာပေါ်မှာစဉ်းတော့အပြောင်းလဲရှိတယ်ဒီမှာဆရှာကလေးကအဲ့ဒါမီတာကိုပြန်ပြီးတော့ခွဲပြရမယ်ဆိုတော့နည်းနည်းအလုပ်ရှုပ်သွားမယ်ဒီလိုစီနုံတမျိုးတည်းပဲဆိုလို့ရှင်တခါတဲ့ဒူဒူမဒူဒူကွာတန်ချိန်ဘလောက်လဲတခါတဲ့တွားပြီးတော့သူရဲ့ cost နဲ့မြောင်းလိုက်ရင်လည်းရအောင်နော်ဒါဆိုတော့ခုကျွန်တော်ရတာကြတော့ဒါဒါမီတာနဲ့ဒီဟာပဲရှိသေးတယ်ဒါဆိုလို့ရှင်ကျွန်တော်တို့ unit weight ကိုရှာလို့ရမယ် metric address ဆိုလို့ရှင်နော် 0.0062 into diameter square diameter square ဆိုတော့ဒီကနောက်က diameter ကို click ချမှာဖြစ်ပါတယ် square square ဆိုအရင်ကကျွန်တော်ဒီ meter square millimeter square feet square inch square ဆိုကျွန်တော်ပြောပြတယ်အဲ့ထက်မှာ order 3.8 order 3.9ဆိုတော့ကျွန်တော်သုံးခဲ့တယ်ဒါမှကျွန်တော်တို့သုံးခဲ့တဲ့ unit မှာသုံးတဲ့ square ကကြတာအတက်ချက်လုပ်ဖို့အတွက်မဟုတ်ဘူး meter square feet square ဆိုတော့ဒီသာသာအနေနဲ့ပဲကျွန်တော်တို့တုံးခဲ့တာဖြစ်ပါတယ်အခုချိန်မှဆိုအဲ့ဒီကနေပြီးတော့အော်ဒါ3.8နဲ့တော့ပြ square လုံးလို့မရအောင်ဘာဖြစ်လဲဆိုအခုကျွန်တော်ရှာနေတာက calculation အတွက်ချက်ဖြစ်တဲ့အတွက်ကြောင့် calculation အတွက်ချက်ဖြစ်တဲ့အတွက်ကြောင့်သူ့ကို square ကပါခံပေးရမလဲဆိုတော့ဒီ cap လေးကိုခံပေးရမှာဖြစ်ပါတယ်เนาะ cap ကကျတော့ shift နဲ့6ကိုနှိပ်ပေးရမှာဖြစ်ပါတယ်ပြီးတော့မှ square အဲ့ဒီအဲ့လိုမျိုးရရှိတယ်ပြီးတော့အဲ့ဒီတန်ချောင်းကိုမှဆိုလို့ရှိရင် matrix နဲ့ဆိုခေါ်ရတယ်လွယ်တာပေါ့တချို့ကိုရ project ကတော့
ပေနဲ့တုံးနှားရတယ်ဒါမဲ့ဒီစတီယူကြတော့အဲ့မီလီတန်မီလီဆိုကနန်းခေါ်လွယ်တယ်တကယ်လို့ကျွန်တော်တို့က inch နဲ့တုံးတဲ့ခါဟိုဘက်ဆိုရင် 3/82 ဘယ်နှမှုဘလောက်ဘလောက်ဆိုရင်ဟိုမှာတော့ပိုင်းကိန်းကြီးဖြစ်သွားခေါ်ရနေနဲ့ခတ်သွားတာပေါ့နော်အဲ့ဒါဒါမဲ့ဒီမီလီကြတော့ခေါ်ရလွယ်တယ်နော်တုံးရလွယ်တယ်ဟုတ်ပြီဒါဆိုကျွန်တော်တို့ unit weight လည်းရသွားပြီပြီးတော့ diameter လည်းရသွားပြီနောက်ထပ်ကျွန်တော်တို့က length ကဘလောက်ရှိမလဲ number ဘယ်နှချောင်းရှိမလဲဆိုရင်ဒီကောင်ကရှာတာအရေးကြီးတယ်နော်ဒီဟာစဉ်းစားမှာဖြစ်ပါတယ်ဟုတ်ပြီဒါဆိုလို့ရှိရင်တော့ bottom shot direction long direction in the pattern ကနေပြီးတော့မှ f1 မှာဆိုလို့ရှိရင်တော့သူရဲ့ launch ကဘယ်လောက်ရှိမလဲအဲဒါကိုစဉ်းစားမှာဖြစ်ပါတယ်ဘုံကတော့သူမပေးထားဘူးဆိုရင်နော်ဆက်ဆွဲကြမယ် isolated မှာ footing တစ်ခုပေါ့ဟမ်ဒါ isolated footing ဆိုတော့ footing တစ်ခုမှာ column တစ်ခု combine မှာ footing တစ်ခုမှာ column တစ်ခုရှိတယ် straight footing ကြတော့ gradient တစ်ချောင်းပေါ်မှာ footing တစ်ခုလောက်တွားတာဖြစ်တယ် major beginner column တွေပေါင်းပြီးလောက်တွားတာဖြစ်တယ်နော်ဒီမျိုးစားတွေအများကြီးရှိပါတယ် loss isolated မှာဆိုရှင်ဒီ footing တစ်ခုပေါ်မှာ column တစ်ခုရှိမယ်ပြီးတဲ့အခါကျလို့ရှင်ကျွန်တော်တို့အခုရှာချင်တာက F1 မှာက launch ကဘယ်လောက်ရှိတယ်လဲနော်lens ကဘယ်လောက်ရှိတယ်လဲ။တန်ချောင်းရဲ့ lens ကဘယ်လောက်ရှိမလဲ။နော်ဘယ်လောက်ရှိမလဲ။ပြီးတဲ့သူပေးထားတဲ့ schedule မှာသူပေးထားတာကဒီကောင်ရဲ့ diameter နဲ့ spacing ကြားဒီလို spacing နဲ့ပေးထားလိုက်မယ်။စမ်းမယ်ပေါ့နော်အဲဒီပေးထားတဲ့ခါကြလို့ရှင်ကျွန်တော်တို့ကအခုချိန်မှာဆိုလို့ရှင်ကျွန်တော်ခေါင်းစဉ်ထည့်ရနေပြီကျွန်တော်ဘာတန်ဖိုးတွေတွေ့ရတယ်လဲဆိုရင်တော့ဒီမှာဒါရနံပါတ်ဖြစ်တယ်ပြီးတော့ဒီကောင်ကျွန်တော်ဒါ copy ကူးထားတဲ့တန်ဖိုးเนาะဒီကောင်ဆိုလို့ရှင်ဒီတမတန်ဖိုးနှစ်ခုရှိတယ်เนาะဒါဆိုလို့ရှင်ဒီကောင်ကတူနေတာဖြစ်တယ်မတူဘူးဆိုလို့ရှင်တော့တစ်ဖက်ကကြီးမယ်တစ်ဖက်ကသေးမယ်ဆိုရင်short direction long အတူတဲ့ဘက်ရှည်တဲ့ဘက်ဆိုခွဲလိုက်မယ်ဒီကောင်ကမရှိဘူးဆိုထားပါတော့အာ short direction long direction ဆိုတော့ခွဲလိုက်တယ်တကယ်တော့ဒီလိုပါပဲတစ်ခုရှာရင်တော့ copy ကူးလို့ရတာပေါ့နော်တကယ်လို့များမတူရင်ဒီမှာ short direction long direction နှစ်ဖက်ရှိတာပေါ့အဲ့နှစ်ဖက်ရှိမှရှိနေသူ့ရဲ့ဒီ lens ကမပေးထားဘူးလားပေးထားတယ်ဒါပေမဲ့ပေးထားတဲ့အထဲမှာဆိုလို့ရှင်တော့ပေးထားတဲ့တန်ဖိုးအတိုင်းကိုကျွန်တော်တို့တုံးလို့မရသေးဘူးနော်ဘာဖြစ်လဲဒီမှာပေးထား30ပေးထားတယ်ဆိုရင်ဒီ30အတိုင်းကဒီစတီကဒီ lens ကရှိတာမဟုတ်ဘူးသူကြားထဲမှာဆိုလို့ရှင်ဘောင်နှုတ်ရမလဲကာပါဘယ်နှဖက်နှုတ်ရမလဲနှစ်ဖက်နှုတ်ရမှာဖြစ်တယ်ကျွန်တော်က short direction long direction ကိုရှာမယ်ဆိုအဲ့ဒီဘက်ကအောင် short direction တက်မှတ်မယ်ဒီဘက်ကို long direction တက်မှတ်တယ်ဒါပေမဲ့ဒီမှာ square ဆိုနှစ်ဖက်ကတူတူပါပဲတခုရှာရင်ရတယ်မတူဘူးဆိုရင်ရွှေတဲ့ဘက်ဒူတဲ့ဘက်နှစ်ဖက်ရှိမှာပေါ့နော်ဒါဆိုအခုကျွန်တော် short ကိုရှာမယ်ဆိုဒီကောင်လေးကိုရှာမှာနော်ဒီကောင်လေးကိုရှာမယ်ဒီကောင်ကိုရှာဖို့အတွက်သူပေးထားတဲ့ lens တန်ဖိုးထည့်ရနေပြီကျွန်တော်ဘာနှုတ်ပြရမလဲဆိုရင်ဒီဘက်ကကာပါနှစ်ဖက်ကိုနှုတ်ပြရမှာဖြစ်ပါတယ်ကာပါနှစ်ဖက်နှုတ်လိုက်ရင်လည်းပြီးလားမပြီးသေးဘူးနောက်ထပ်ဒီဟာလေးကာပါနှုတ်ပြတဲ့ခါကျလို့ရှင်ဒီဘက်ကကျွန်တော်ကွေးထားတဲ့ direction ပုံမူတည်ပြီးတော့ 2D 4D 9D 17D နော်အဲ့လိုထပ်ပြီးတော့ပေါင်းပြရမှာဖြစ်ပါတယ်ဒါဆိုလို့ရှိရင်ပထမဆုံးတည်ထားမှာကဒီကောင်ရဲ့ lens ကိုရှာမယ်ဆိုသူပေးထားတဲ့ short direction ရှာမယ်ဆိုရင် short direction မှာရှိနေတဲ့ lens ထဲကနေပြီးတော့ကာဗာနှစ်ဖက်ကိုနှုတ်မယ်ဆိုရင်ဒီကောင်ရမယ်ဒီကောင်ရပြီးခုနကဟာကိုထပ်ပြီးတော့ပေါင်းပြရမှာဖြစ်ပါတယ်သူတိုင်ရှင်ပေါ်မူတည်ပြီးတော့ထပ်ပေါင်းမှာဖြစ်ပါတယ်တစ်ဖက်ကို 2/90 တုံးထားတယ်ဆိုရင်နှစ်ဖက်စလုံးအကွေးကဘယ်လောက်ဖြစ် 90 နှစ်ဖက်ဆိုရင် 18D ဖြစ်သွားမယ်ဟုတ်ပြီနော်ဒါဆိုရှင်အထပ်ပေါင်းမှာဒါလေးဒီကောင်ကိုရမ်းဒီတိုင်းကြည့်ဒီလိုတော့ဖြစ်ပါတယ်ခုနကပုံရမ်းကြည့်ဒီလိုဖြစ်သွားမယ်เนาะဒါဆိုလို့ရှင်ဒီကောင်ရဲ့ lens ကိုကျွန်တော်ရှာလို့ရှာသွားမယ်ဒါဆိုလို့ရှင်ကျွန်တော်ရှာမှာ bottom bar short direction ရဲ့ lens ကိုရှာမယ်ဆိုရင်တော့ရှာသွားပြီเนาะအဟိုတွေ့ကြည့်မယ်ဒါဆိုလို့ရှင်ဒီကောင်ကူက bottom bar short direction တက် lens ကိုရှာမယ်ဆိုရင် equal เนาะ equal ဆိုဒီမှာကတော့ short long တူတူကြည့်ကြလို့ရအောင်เนาะမတူဘူးဆိုလို့ရှင်เนาะ short ဆိုရင် short ကဟာယူမယ်လောင်းဆိုရင်လောင်းကဟာကိုယူမှာဖြစ်ပါတယ်เนาะဒူတဲ့အတွက်ကြိုက်တာကိုယူမယ်
လက်ရှိနေတဲ့ဒီတံပိုးထဲကနေပြီးတော့ကျွန်တော်တို့ကာဘောင်နှစ်ဖက်နှုတ်ပေးရမှာဖြစ်ပါတယ်ဒီဖူတီမှာကီလိုကာဘောင်ကို3လက်မှချန်ထားမယ်ဆိုရင်နှစ်ဖက်က6လက်မှဖြစ်ပါတယ်6လက်မှဆိုတော့ခုလက်ရှိကျွန်တော်တို့မက်ထရစ်နဲ့မီလီနဲ့သုံးမယ်ဆိုရင်ဒီမှာလန့်ချ်ကမီတာဟုတ်ပြီနော်မီတာဆိုဟိုမှာကျတော့မီလီပေါ့မီလီဆိုတော့ကျွန်တော်တို့က unit ဒီပြန်ပြီးတော့ချိန်ပေးရမှာဖြစ်တယ်နော်ချိန်ပေးရမှာဆိုတစ်လက်မှမှာ 25.4 မီလီနော်ဒါဆိုရင်ကျွန်တော်တို့တစ်ဖက်ကို3လက်မှနှစ်ဖက်စဉ်6လက်မှလမ်းမ25နဲ့မြောက်ဆိုရင်150เนาะ150ဆိုမီတာပြန်ချိန်မီတာပြန်ချိန်တော့ 0.15 ဘာသာတိကောင်မီတာဖြစ်နေမယ်เนาะအဲဆိုရင် 0.15 မီတာကိုနှုတ်ပြရမယ်ဒါကဘာနှစ်ဖက်ရဲ့တန်ဖိုးကိုနှုတ်ရမှာအဲ့ဒီရမယ်ထင်ပါတယ်ပထမဆုံးကျွန်တော်ဒီ lunch ကိုရှာဖို့အတွက်ရှိနေဒီ short စဉ် short မှာရှိနေတဲ့ဒီတန်ဖိုးထဲ lunch ကနေပြီးတော့ကာဘာနှစ်ဖက်ကိုနှုတ်မှာဖြစ်ပါတယ်ကာဘာမှာ unit ကိုတော့ 3 ထားပါကိုက inch နဲ့သုံးထားလားမီလီနဲ့သုံးထားတာလားဒီမှာ meter ဆိုတော့ဟိုဘက်က inch ဆိုတော့ millimeter ပြန်ချိန် meter ပြန်ချိန်เนาะဒါဆိုဒီကောင်အတွက်ရလာတယ်ပြီးတော့ခုနထပ်ပေါင်းတဲ့ဒီကွေးလေးတန်ဖိုးကဘက်ကို 90 ဆိုနှစ်ဖက်စဉ် 18D 18 into D diameter ကိုကလစ်ချမယ်ဟမ် 18D diameter မှာခုလက်ရှိ30တို့10တို့12တို့ဆိုတာက unit ကပါလဲ diameter မီလီဖြစ်နေတယ်ဒီကောင်ပါလို့မယ်မီတာပြန်ချိန်မယ် unit တွေ3ထားပါเนาะဒါဆိုလို့ရှင်တော့ဒီကောင်က into diameter เนาะ18D ဆိုတော့ diameter ကိုဘာဖြစ်လဲမီတာချိန်တော့ပါလို့ဘယ်ရင်1000နဲ့ပြန်စာမယ် number အဲ့နော်တံပြောမယ်ဒီကောင်ဒါဆက်မယ်နော်ဒီတံပိုးဒါကျွန်တော်ရင်အခမ်းအနချင်နဲ့ယူထားပုံစံနဲ့ဆက်မယ်နေထားတာဒီကဖော်မြူလာတည်ထားဖို့ပုံရဲ့ဒီ drawing ရဲ့ဟွာတွေတည်ထားမယ်အဲ့ဆိုဒီကောင်ရှာမယ်ဆိုရင်သူကပေးထားတဲ့ short sin short direction ထဲမှာရှိတဲ့တံပိုးထဲကကာဘာနှစ်ဖက်ကိုနှုတ်မယ်ပြီးတော့သူပေးထားတဲ့ဒီဟာတစ်ဖက်ကို 90 ဆိုရင် 18D ဒါမဲ့ unit ကမီတာမီလီမီဆိုတော့မီတာချိန်မယ်ဒါဆိုတူတယ်ဆိုရင်ဒီကောင်အောက်ကိုတို့ဆွဲချလို့ရတယ်เนาะဒါပေမဲ့တံပိုးမတူဆိုနေရမတူလို့ဖြစ်ပါလိမ့်မယ်နေရာမတူတဲ့အတွက်ကြောင့်သူ့ကိုဒီဖော်မြူလာဘားထဲမှာပြန်ပြီးတော့ click မယ်ဒီကောင်ဆိုလို့ရှင်เนาะဒီဒီစစ်ကဒီမှာမဟုတ်ဘူးဒီကောင်ကိုယူရမယ်เนาะကျန်တာတော့တူတယ် enter ပြန်ခေါက်ဒါဆိုဒီနှစ်ခုအတူဘာဆိုဒီကောင်က short long ခွဲပြီးမဲ့လည်းတကယ်တူတူပဲဖြစ်တဲ့ဆွဲချလို့ရတယ်မတူလို့ရှင်တတိချာမှာဖြစ်ပါတယ်ဒါဆိုကျွန်တော်တို့ LAN ကိုရှာလို့ရပါပြီ LAN ကိုရှာလို့ရပြီးတဲ့အခါမှာနောက်တစ်ခုကဘယ်နှချောင်းရှိမလဲဘယ်နှချောင်းရှိမလဲဆိုတော့သူ schedule မှာပေးထားတာ diameter နဲ့ spacing ပေးထားတယ်ဆိုတော့ spacing ပေါ်မှာမူတည်ပြီးတော့ရှာမှာဟုတ်ပြီဒီကောင်အတွက်ကျွန်တော် lunch ကရသွားပြီ lunch ကရသွားပြီးတဲ့ခါဒီကောင်ဘယ်နှချောင်းရှိမလဲဘယ်နှချောင်းရှိမလဲလို့သူမေးတဲ့ရှာတဲ့အခါမှာရတဲ့မှာ spacing သူပေးတယ်မှာ150 mm လားတမို့ရှေ125 mm လားသူပေးထားလိုက်မယ် spacing မဲ့ပေးထားမယ် spacing ရတယ်ဆိုလို့ရှိရင်ကျွန်တော်တို့ဘယ်နှချောင်းရှိမလဲဆိုရင်ရှာလို့ရတယ်ဘယ်လိုရှာမှာလဲဆိုတော့ဒီကောင်ကကျွန်တော်ခု short ဆိုဒီ direction ကိုရှာနေတာ short ကိုရှာနေတဲ့အချိန်ပေါ်မှာ short ရဲ့စင်ဂျင်ဘက်ဖြစ်တဲ့ long direction ဘက်မှာနော် long direction ဘက်ထဲမှာရလာတဲ့တံပိုးထဲကနေပြီးတော့ကာဘာနှစ်ဖက်ကိုနှုတ်ရင်ဒီကောင်မရဘူးလားဒီကောင်ရမယ်ဒီကောင်ရလာတဲ့အခါမှာဂျာရမ spacing ပိုင်းထားတယ်ပေးထားတယ်ဆိုတော့ spacing နဲ့စားရင်မရဘူးလားရတယ်နောက်တစ်ခါပြန်ပြောပြမယ်အခုကျွန်တော်သတိထားမယ်နံမောင်ရှာတဲ့အခါမှာဆိုရင် short တာရှာမယ်ဆိုရင်သူ့ရဲ့စင်ဂျင်ဘက်ပေါ်မှာကိုစဉ်းစားမှာနော်စင်ဂျင်ဘက်ပေါ်မှာစားပိုင်းပြီးတော့စားမှာရမှာနော်short ဆို short ဘက်ကိုယူလို့မရဘူး long ဆိုရင် short ဆိုရင် short long ဆိုသူ့အတိုင်းပဲဒါပေမဲ့နံမောင်ရှာတဲ့အခါမှာစင်ဂျင်ဘက်ကိုယူမှရမယ်နော်ဒါဆိုရှင်ဒီ short ကိုရှာမယ်ဆိုရင်သူ့ရဲ့စန့်ကျင်ဘက် long ပေါ်မှာကာဘာနှစ်ဖက်ကိုနှုတ်နှုတ်ပြီးရလာတဲ့ဒီတံပိုးကိုမှကျွန်တော်ကပါဒီမှာပေးထားလဲ spacing ပေးထားပြန်စားမှဒါလျင်ကျွန်တော်တို့ကဘယ်နှချောင်းရမလဲဆိုတော့အဖြစ်ထွက်လာမယ်ထွက်လာတဲ့ချောင်းထဲမှာဆိုကျွန်တော်တို့ကတသမဂိန်းယူမှာလားမယူဘူးလားဆိုထပ်ပြီးတော့စဉ်းစားမယ်နော်မယူအချောင်းဘယ်နှချောင်းပဲဆိုပြီးတော့ယူမယ်ဆိုရင်ဒီဘက်ကကျွန်တော်တို့ကတသမအိဇင်းမှာဆိုရင်ကျွန်တော်တို့ဒသမဂိမ်းမလို့ဂျင်မာဘူးဒသမဂိမ်းမလို့ဂျင်မာဘူးဆိုကျွန်တော်တို့တွက်လိုက်တဲ့အခါမှာဒသမဂိမ်းထွက်လဲဒါပေမဲ့ကျွန်တော် increment တိုးလိုက်တယ်ဒါပေမဲ့တိုးလိုက်တယ်ဆိုပေမဲ့လည်းသူကကြာဒီမှာတော့ဒသမဂိမ်းတော့မတွေ့ရဘူးမတွေ့ရပေမဲ့လည်းနော်ဒသမဂိမ်းတွေမတွေ့ရပေမဲ့လည်းတကယ်သူ့ရဲ့ original မဟုတ်ဒသမဂိမ်းကိုသူကယူထားဖြစ်တယ်ဒါကျွန်တော်ဒသမဂိမ်းတော့မယူချင်တယ်ဆိုရင်ကျွန်တော် equal round နဲ့ရှာမှာဖြစ်တယ် equal round
ီခွဲရောင်ခုနကကျွန်တော်တန်မိုးဒီပြီးတော့အိစေမတ္တိထားမှာကကျွန်တော်ဒီအတွက်ချက်လုပ်တဲ့ခါမှာဝင်းခတ်ဝင်းအဖွင့်အပိတ်ကအရန်ရည်ကြည့်တယ်ဝင်းအဖွင့်အပိတ်ကမှားတယ်ဆိုတာနဲ့အဖြေကမှားသွားမှာဖြစ်ပါတယ်ပြီးတော့ဤခွဲရောင်ခုနကျွန်တော် short ကိုရှာနေတာဖြစ်ပါတယ် short ကိုရှာမယ်ဆိုရင်သူ့ရဲ့စင်ဂျင်ဘက်လောင်းကိုယူမှာဖြစ်ပါဒီမှာတော့တူတယ်နော်အောက်ကမတူတဲ့ခါရင်တတိထားမယ်မမှားစေနဲ့လောင်းရှိနေလမ်းခြေကကျွန်တော်ကားပေါင်းနှုတ်မယ်နော်ကားပါနှစ်ဖက်ကိုနှုတ်မယ်ရလနှုတ်လို့ရတယ်ဒီချောင်းတံပိုးကိုပေါ်မှာကျွန်တော်တို့ကပါနေစားမလဲဆိုရင် spacing နဲ့စားမယ် spacing ကသူ schedule မှာပေးထားတာပေးထားတဲ့တံပိုးနဲ့ရှာမှာဖြစ်ပါဒီမှာ150ပေးတယ်150 125ပေးတိုင်း125ပေါ့နော်သူပေးတဲ့ spacing နဲ့ပြန်စားမယ်ပြီးတော့ကြားထဲမှာကကျွန်တော်တို့ကအပူလို့ရှိရဲဆိုကျွန်တော် plus 1 comma 0 နဲ့ခံပေးရမယ်နော်ခံပေးရမယ်ပြီးတော့ဒါဆိုရင်တချောင်းတစ်မျိုးချင်းတစ်ခုချင်းစီလည်းရသွားတယ်ဒါပေမဲ့ F1 ကအများကြီးပဲရှိနေတယ်ဘလောက်တိရှိနေလဲဆိုတော့ဒီဘက်ကအပေါ်ကသူ့ရဲ့ total number ရှိတယ်ဒါဆိုရင်ရလာတဲ့ဒီတစ်မျိုးစာအတွက်ဒီဘာနဲ့ထပ်မြောင်းပေးရမလဲဆိုရင်အပေါ်က number နဲ့ထပ်ပြီးတော့မြောင်းပေးရအောင်မယ်ဒါသူ့ရဲ့ formula ပေါ့ဒီတံပိုးတိုင်းတော့မဟုတ်ဘူးเนาะဒါဆံမယ်နဲ့ဒီအတိကနားလည်ထားမှာကသူရဲ့ဒီတွက်ချက်တဲ့ပုံစံလေးတည်ရမယ်ပုံရဲ့သဘောတရားကိုမြင်နေရမယ်ဆိုရင်တော့ရှာမယ်ငောပြီးတော့ဆွဲချမယ်ဆွဲချပြည့်တဲ့အခါကျတံပိုးမတူဘူးဆိုတာက formula bar ထဲမှာ clip ပြန်ချမယ် clip ပြန်ချပြည့်တဲ့အခါမှာဒွန်နေရာလေးမှားနေဒီနှစ်ခုเนาะမှားနေတဲ့ခေါင်းစဉ်ကိုယူရမှာဖြစ်ပါတယ်ဒါဆိုရင်ဒီကောင်ဆိုလို့ရှိရင်ဒီဘော်ကဟောယူရမှာဖြစ်ပါတယ်ဒါကတော့ Monday เนาะဒါကနာဒီကောင်ကဒီကောင်ဒီကောင်စင်ကိုယူရမှာဖြစ်ပါတယ်ဒီနံပါတ်ကဒီနံပါတ်ယူရမှာဖြစ်တယ်အဲ့ဒါမှဒီအဖြစ်နှစ်ခုမှန်ပြရအတိကနေရာလွဲသွား copy ဆွဲချတဲ့အခါမှာဒါဆိုဒီတစ်ခုပြီးသွားတယ်ပြီးသွားပြီးဆို reinforce မှာကျွန်တော်ဒီအဖြစ်ထုတ်ပြရမှာဖြစ်ပါတယ်အဖြစ်ထုတ်တဲ့အခါမှာဆိုလို့ရှင်10 mm ဆို10 mm တက်ထုတ်ပြရမယ်12 mm ဆို12 mm တက်ထုတ်ပြရမှာဖြစ်ပါတယ်နော်ဒီသက်ဆိုင်ရွက်ထဲမှာရှာမယ်ဒါဆိုရင် total နေ10 mm ဆိုရင်10မှာ drop ရထုတ်ပြရမှာဖြစ်ပါတယ် equal number into length into unit weight နောက်ထပ် meter အတိုင်းကထပ်မမြောင်းနေနော်ဒီတံပိုးကကြာတာကစံပယ်တံပိုးနော်တကယ်ရှိတဲ့တံပိုးအတိုင်းမဟုတ်ဘူးနော်ကမန်းချီနဲ့အဓိကနားတယ်မသူရဲ့အတွက်ချက်နည်းကိုနားလည်မှာဖြစ်ပါတယ်ဒါဆိုကျွန်တော်တို့ကဒီတစ်ခုကိုတည်တဲ့နှစ်ချောင်းရဖို့အတွက်မင်းရှာခဲ့ရပါတယ်စဉ်းစားခဲ့ရပါတယ်ဒါဆိုလို့ရှင်တော့ဒီနှစ်ချောင်းထဲနောက်ထပ်လည်းဒီအများကြီးပဲရှာမှာဖြစ်တယ်အများကြီးပဲရှာမယ်ဆိုတခုချင်းစီဒီတိုင်းထက်ရှာထက်တွက်နေမယ်ဆိုရင်ပြီးမှာမဟုတ်ဘူးဒါဆိုကျွန်တော်အမြန်ဆုံးနည်းနဲ့စဉ်းစားမှာဖြစ်ပါတယ်အမြန်ဆုံးနည်းကကြတော့ဒီထဲမှာဆိုလို့ရှင်နောက်တစ်ခုကကြတော့ဒါမီတာမတူလည်းမတူဘူးပြန် spacing မတူလည်းမတူအဓိကဒါမီတာနဲ့ spacing ကမတူဘူးမတူပေမဲ့လည်းကျွန်တော်တို့ copy လုပ်မယ်ဒါမီတာနဲ့ spacing မတူရင်တောင်မှကျွန်တော်တို့ copy လုပ်မှအဆင်ပြေမယ်ဒါမှမဟုတ်ဒီခုချင်းတွက်နေရမှာဖြစ်တဲ့အတွက် copy ကူးဖို့အတွက်ကအရင်လို copy equal နဲ့မဟုတ်တော့ပါဘူးဒီ copy ကူးချင်တဲ့နောက်ခုစလုံးကို selection လောက်ရမှာဖြစ်ပါတယ်နော် selection လုပ်ပြတဲ့အခါမှာ right click copy insert copy နော် copy ပြီးတော့ F2 အောက်မှာရှာမှာဖြစ်တဲ့အတွက် F2 click ချမယ် right click insert copy ဆဲနဲ့ကူးမှရှာမယ်insert copy ဆင်းတဲ့ခုချင်းအဖြစ်ကိုကတခုနဲ့ချိန်တဲ့အခါပြင်တဲ့အခါ auto light ပြီးတော့ချိန်သွားမှာဖြစ်ပါတယ်နော်အဟုတ်ပြီဒါဆိုကျွန်တော် copy ကုလိုက်ပါပြီ copy ကိုဒီမှာ copy ပြီးတော့ဒီဘက်မှာ click ချတဲ့အခါမှာ insert copy ဆင်းတဲ့ copy ကုမှာဖြစ်ပါတယ်ဒါကလို့ဒီနေရာမှာဆိုကျွန်တော်တို့က10 mm မဟုတ်ဘူး sketch မှာ12 mm ပေးထားမယ်ဆိုရင်12 mm ချိန်လိုက်တာနဲ့ကျန်တဲ့ဒီတောင်ရှာကအော်တိုချိန်လို့မှာဖြစ်ပါတယ်နောက်ပြီးဒီနေရာမှာဆိုလို့ရှိရင်တော့အဲစမဲ spacing ကကြတော့150ပုံမှာ125 125ဆိုလဲ125ချိန်လိုက်ရုံပဲကျွန်တော်ထပ်ပြီးတော့တွက်စရာလုံးစရာဘာမှမလိုတော့ဘူးအရန်မြန်နဲ့ကျွန်တော်ဒီကနန်းတွေလိုက်ချိန်လို့ရတယ်ဒါမီတာ spacing နဲ့ချိန်လို့ဒီ auto ချိန်တာဖြစ်ပါတယ်နော်အဲ့လိုစဉ်းပြီးဒါဆိုဒီခုပြင်ပြောင်းဒီအောင်ကိုလည်း copy ပြန်ကူးမယ်ဒီအောက်ကိုလည်း click ချမယ် right click insert copy ဇဲနဲ့ဒီမှာနှစ်ချောင်းပဲဖြစ်တဲ့အတွက်ကြောင့်နေရာမှားတာတိတ်မရှိတော့ပါဘူးဒါမီတာဒီနေရာမှာတွဲမဟုတ်ဘူး system ဆိုလို့ရှိရင် system မှာတော့ပြဖြစ်ထောက်မှာဖြစ်ပါတယ်ဒါဆိုဒီမှာဖြစ်ထောက်တာဒီမှာတွဲဆိုရင်ဒီကတွဲမှာတော့ပြထောက်လို့များသူ click ချပြဖိလိုက်သူပြန်မှာကတွဲမှာတော့ပြထောက်ပြရမယ် system ဆိုရင် system မှာတော့ပြတော့အဖြစ်ထောက်ပြရမှာဖြစ်တယ်နော်ဒါဆိုလို့ရှိဒီတိုင်းပဲဒီညမှာဒါမီတာကမတူဘူးဆိုချိန်မယ် spacing မတူဘူးဆိုလည်းချိန်မယ်
အဲ့လိုမျိုးကျွန်တော်ထပ်ပြီးလောက်သွားမယ်နောက်တစ်ခုကကျွန်တော်ကအဲ့လိုပဲ isolated food တွေနေအကုန်လုံး copy ကူးပြီးတော့အဲ့လိုချိန်လိုက်တာနဲ့တခါတယ်ပြီးသွားတယ်အတိအကကျွန်တော်တည်စရှာမှာပထမဆုံးတစ်မျိုးထဲကိုတတိချက်ချာလေးရှာမယ် formula ကစာကွင်းကွင်းစာကွင်းဘိတ်ကအစာလုံးဝမမှားစေနဲ့ဟုတ်ပြီဒါဆိုနောက်တစ်ခုကကျွန်တော်ကဂျာရာကွန်မိုင်းထဲမှာကျွန်တော်ထပ်ပြီးတော့ရှာမှာဖြစ်ပါတယ်အဲကွန်မိုင်းမှာဆိုရှင်တပ်ပါပါမယ်ဘတ်တန်ပါပါမယ်အဒီရှင်နယ်မှာပါမယ်ဆိုရင်ကျွန်တော်ဘယ်နှကြောင်းရှာမလဲဆိုရင် copy ကျွန်တော်၅ကြောင်းရှာမှာဖြစ်ပါတယ်ဒါဆိုရင်ဒီမှာ insert copy စနော်ဒီမှာနောက်ထပ် copy ရိုးရှာတဲ့ကောဒီမှာ copy ပြန်ကူမယ် insert copy စသာဆိုလို့ရှိရင်ဒီနေရာမှာကဘတ်တန်ပါမှာတော့ပါဆိုရင်တော့ပါလို့ပြီတော့ပါဘတ်တန်မှာဒါမှမဟုတ်ရှင်ဒီပါညနေမှာဒီရှင်နဲ့ပါထက်ထဲတယ်ဆိုရင်ဒီရှင်နဲ့ပါဒီရှင်မှာဒီကရှော့ဘက်မှာထားလားလောင်းဘက်မှာထားလားဒီထားတဲ့ဒါစကဂျူးမှာပြထားတဲ့အတိုင်းကျွန်တော်ရှာမှာဖြစ်ပါတယ်နော်အစလို့ရှင်တပ်ပါဒါကောင်းစဉ်လေးဟုတ်ပြီနော်ဒါကျွန်တော်ရှာမှာ၅မျိုးရှာမှာဒါစကကြီးမှာပြထားတဲ့အတိုင်းဆိုရင်ကျွန်တော်ရှာမှာဖြစ်ပါတယ်တိုင်းမီတာမတူဘူးဆိုကျွန်တော်ဒီမှာတိုင်းမီတာတွားပြီးတော့ချိန်မှာဖြစ်ပါတယ်နော်12လား16လားနော်ကျွန်တော်တွားပြီးတော့ချိန်မယ်ဒီကောင်ကချိန်စရာမလိုဘူးဒီမှာ lunch နဲ့ကိုထပ်ပြီးစဉ်းစားမှာဖြစ်ပါတယ်နော်အဲ့စမယ်ဆိုလို့ရှင်ခုနကလည်းပြောခဲ့ပြီးပါ group formula တော့တူပါပဲဒါပေမဲ့ဒီနေရာမှာဆိုခုနကပြောတယ်သူကကျွန်တော်ဒီ combine မှာဆိုလို့ရှင်နော်သူက square lan အဲဒီ short duration long duration အတူရေရှိနေဆိုကျွန်တော်ထပ်ပြောစဉ်းစားမှာ။ဘာဆို number ဆိုလို့ရှိရင်ကျွန်တော် lunch ရှာတဲ့အခါမှာ short ဆင် short back ကိုဝယ်ရှာမှာဖြစ်တယ်။ number ကိုရှာမယ်ဆိုလို့ရှိရင် short ကိုရှာမှာသူရဲ့ sentence ဘက် long ကိုတွားပြီးရှာမှာ။အဲဆိုခုနက do နေတဲ့အတွက်ကြောင့်ကျွန်တော် copy ဆွဲချခဲ့တာဖြစ်တယ်။ဒီနေရာမှာမတူဘူးဆိုရင်ထပ်ပြီးစဉ်းစားမယ်နော်။ထပ်ပြီးစဉ်းစားမှာဆိုတော့ဒီမှာ top bar short ကို top bar short ကကိဒီမှာကိစ္စမရှိဘူး။သူကshot sin shot နေရာမှာဖြစ်နေရမယ်ဒါဆိုအင်စမန်ဆက်ခွန်22ဆိုတာဆက်ခွန်တေးတယ်ဆိုရင် shot ကမှန်သွားပါတယ်ပြီးတော့ကကြတော့ top bar shot direction ကိုရှာတဲ့အခါမှာဒီမှာ click ချလိုက်မယ်ဒါမှမဟုတ် click ချလိုက်တဲ့အခါမှာဆိုရင်ကျွန်တော် shot ကိုရှာမယ်ဆိုရင်တော့ဒီ length ကယူဟာဒီ long ကဟာယူမှာဖြစ်ပါတယ်ဒါမှမဟုတ် long ကဟာလည်းဖြစ်ပါတယ်ဒါဆိုတော့မှန်နေတယ်နော်ဒါလိုများမမှန်ဘူးဆိုကျွန်တော်ပြန်မှာဖြစ်ပါတယ်ပြီးတော့ spacing ဒီမှာကမတူလဲဆို spacing ချိန်မယ်diameter တိုင်းတိုင်းတိုင်းချိန်မယ်နော် formula ပြန်ကြည့်တာဒီလိုမှန်သွားတယ်။နေရာကဒီမှာ12မဟုတ်ဘဲ16ဆိုစီမှာတွားပြီးတော့ထားမှာဖြစ်ပါတယ်နော်။နောက်တစ်ခုကဒီကောင်ဆိုရင်တော့အတူတူပါပဲ။ဒီကောင်ပြန်ကြည့်တဲ့နေရာမမှန်ဘူးနော်။နေရာမမှန်တဲ့အတွက်ကြောင့်မလို့ဒီမှာ glitch ဒီကောင်ဒီကောင်စင်ကိုယူရမှာဖြစ်ပါတယ်။ short ဆိုရင် short ဟာကိုယူရမှာဖြစ်တယ်နော်။ဒီကောင် glitch မယ် glitch တဲ့အခါမှာဒီကောင်က long ဆိုရင်ဒီနေရာကိုကလစ်ချပြီးတော့ long ကဟာကိုယူရမှာဖြစ်ပါတယ်။ဒါကြကျွန်တော်ကဘိုးနဲ့ဘိုးထဲတာဘိုးမထဲတာကကျွန်တော်ရှာမဲ့ကောင်းစင်နဲ့ဒီဟာလေး꿰ပြအောင်ကျွန်တော်တတ်မှတ်ပြဖြစ်ပါတယ်နော်။ပြီးတဲ့အခါကျတော့ဒီကောင်ကပတ်တန်မန် short duration ပတ်တန်မန် short duration ဆိုတော့သူကလစ်ချလိုက်တဲ့အခါမှာ short solution နံပါတ်7မှာဖြစ်တဲ့အတွက် 1722 ဒါဆို short စဉ် long ကိုယူမှာဖြစ်ပါတယ်။ဒါဆိုဒီနေရာကိုကလစ်ချlong ကိုယူမှာဖြစ်တယ် long man နဲ့ cover by spacing plus into number number ကို glitch number ဒီပေါ် number ဖြစ်နေရမယ်ဟောက်ပြီးနံက bottom မှာ long duration နဲ့အတိုင်းမှာပဲ glitch မယ် glitch မဲ့ long duration ဖြစ်တဲ့အတွက် short duration ကိုယူမှာဖြစ်ပါတယ်ဒါဒီနေရာမှာတပဲ click နေမယ်တပဲ click ပြီးတော့ဒီမှာ long ဆိုတော့ short ကိုယူမယ် short man နဲ့ cover by spacing plus 1 into number နဲ့တော့ညောင်းလိုက်ဒါတနည်းခုမှန်သွားတယ်နေရာပြန်ထားနေရာပြင်စရာမလိုဘူးကြာပြင်လိုက်ယုံမဲ့နော်ပြီးတဲ့အခါဒီရှင်နယ်ဘာမှသူထပ်ပြီးဒီရှင်နယ်ဘာသူထပ်ထည့်တဲ့အခါမှာဒီဘက်ကအကွေးမပါဆိုရင်သူက short ပေးထားရင် short man နဲ့ကာပါပဲနော်ဟိုကထပ်ပြီးတော့မထည့်တော့မထည့်တော့ဆိုသူ့ကိုဖြတ်လိုက်မယ်ဒါမဲ့သူကကြတော့ short ကိုပြောထားတယ်ဆိုရင် short ကိုယူမှာဖြစ်ပါတယ်နော် short ကိုယူမှာဖြစ်ပါတယ်ပြတဲ့ conditional bar short duration ပဲဆက်စပ်မတူတဲ့အဲ့ထက်မှာသူကကြတော့ကျွန်တော် combine footing တုံးတာ combine footing ဆိုတာ footing တစ်ခုမှာ column နှစ်ခုရှိတယ်။ဒီမှာ column တစ်ခုမှာသူဘယ်နှစ်ခုထည့်ထားလဲသူပေးထားမယ်နော် schedule ထဲမှာ။အဲ့စမန်သူက schedule ထဲမှာကနှစ်ခုတုံးထားတယ်နော် column တစ်ခုပေါ်မှာ10ခု
ตรงท่าเลยส่วนกรณีที่ผมเซกูตรงท่าเลยส่วนทีนี้มาอินฟอร์มูลาเนี่ยมาดูรอบุเซกูปีท่าเลยส่วนเตเซอีเตเซเทมาก็ไม่ฟูดินส่วนกรณีเป็นกูเล่นนักกูนักกูเนี่ยเซกูปีท่าอินเตเซกูตูเนี่ยเนี่ยตูสระกาคงกรณีนักกูเตเซสัตว์ปีท่าเลยตะคุบมาชีเดียจีด้วยอินดูนับยูดูเดอพอว่าดูเดชีเดเสียบวันมาชีเดดูเดเนี่ยตัวปีรอนเอาปีไล่แม่น้องเนี่ยมาดูอีเนี่ยเปลี่ยนชุยแม่ถ้าสุดที่กางเลยดีเปลี่ยนไล่ยกมาเบสิมตัดดาวละตัดตาเร่ปีรออารมณ์มันวับีตีชาตัวบีสุยมาตาลิงก็ปีกูแม่อากาฮารีมาเกลีไรกลีอินเซกก็ปีเซเนเปลี่ยนลูกแม่ที่ขับเปลี่ยนสีจีไลเนี่ยอะไรตีมามาเราจะคู่ตีชาเปลี่ยนไล่บีสุยเนี่ยอะไรมันวับเร่น้องเนี่ยอะไรมันวับแม่จาระมาสเปซินตามิตาจิตวัดจีนามารีมาดูบุษย์เจ้าเชยไล่ยาวแม่จันนบามาดูเสียมาลูระจันเล่ก็ไปกู้ตัวแม่เนาะกู้ตัวปีเล่ขาดจุลศิลป์เจ้าอาลูมยาชาลูปีตัวเล่สวยเนาะเจ้าพี่ทั่วมาพี่ป่าเล่เนาะอีสัมแม่ที่กาลูมยาที่กาลซิสเต็มสวยซิสเต็มมาทำเนาะที่กาลเซลี่เจ้าที่ลูชิชิไล่ได้ขาดจ้าเจ้าที่ปริ้นท์เอาดับเป็นพี่พี่ที่เก่งกันนั่นเองยังไงไปเลยตัวชาเนียแม่ตัวไม่ใช่ตัวเองเก่งกันนั่นบ่มาที่ยังจะเล่นตัมบูริกาปาตัมบูเลยจะโน้ตดูมิวชิไลเด็กมันเนียเลยแล้วสิ่งที่มันมาบุยบังมาเป็นจีจีที่จะโน้ตดูคอมพิวเตอร์มาเป็นจีจีสมบูรณ์ที่ก้าวสิ่งเนี้ยอันเนี้ยเนี้ยปอนิมาสิ่งที่แม่อันเนี้ยเนี้ยปอจเนสโอยเนาะอีกก้าวสิ่งเอากระเลช้าแม่ยูเรกาเนบิโรฟรีเบสโกยูยามแม่แล้วเราเบสชีชีดูที่ก้าวสิ่งเนี้ยอันเนี้ยมีเนี้ยมาพิบาร์เลยปริ้นท์เอาลูกสิ่งที่อะไรดีเพจไทม์มาสามยันนาไทม์มาที่กางเส้นเลยปาร์เลยมาปาร์ว่าที่เก่งกันนั่นเป็นยินยาที่จริงนะเอลาปีลาปาลาสอบรู้มาคุยชาตุเมียวจีโร่เลยสมบูรณ์แต่สุดที่กางดีเพจไทม์มาปาร์เนียมเนาะแต่เราไม่เปลี่ยนเพียงเจเนอเรชันนะแอนฟรีเบย์เนี่ยตัวบีรับเพียงวิยามเองแต่สุดจุดอารมณ์ที่เราหนีได้ไหมก็ไปเปลี่ยนว่าบีเอ็คามาจุดตัวเด็ดเท่าลุมียามละยาเนาะแต่สุดที่กางตัวเด็ดเท่าไหมสุดตัดสายแต่มิลลิทรีมิลลิซิสต์มีบ่มาจุดเราพิจารณาformula แท้ก็ออโต้ซ้ําเนาะ2ญาไม่ยอมได้ก็ซွဲชาล่ะซွဲตีนไล่ป้ออันดาคอกอีตะคูยาบีวาบีตีกันซွဲไล่ยอมมาเลยถ้าสมมุติว่าเราย่าละได้ตัมโบมาจานมาผิดแท้ทุ่มเลยวันเราต้งไล่ได้ดีแท้มาส่วนตัวตัมมิลลิ3มิลลิ16มิลลิတော့ยาตัวบาได้ยาตัวได้คคุณน่ะเปียวปีวาบีอีมิลลิไซโบมาไม่ดูเบเนซีนอไม่ดูยินเราเปลี่ยนเปียวควဲชาไปมาผิดแท้ดูเลยสอป้องไล่รู้ชินน่ะยามิลลิไม่ดูบิแม้แล้วปะนะตันปะนะตันเลยสรเอาအတူတည်းပြည်ပြန်ထုတ်မယ်နော်ဒါဆိုလို့ရှင်ကျွန်တော်ကတခုချင်းစီတက်ဖြည့်ရသွားပြီဆိုတော့ဖြည့်ထုတ်မယ်ငါ10မီလီတာမီတာအတွက်ကျွန်တော်တို့ကဖြည့်ထုတ်မယ်ဖြည့်ထုတ်မယ်ဆိုလို့ရှင်ကျွန်တော်ကရလာတဲ့တန်ဖိုးပုံမှာကျွန်တော်ပို့ပြီးတော့ရှာမှာဘယ်လောက်လဲဆိုတာ +5% +5% ရှိတဲ့ပို့ပြီးတော့ +5% ထက်ရှာမယ်ဆိုရင် equal ရလာတဲ့ဒီ10 milli တွက် 10 milli တွက်တန်ဖိုးကိုကျွန်တော် 1.05 နဲ့မြောက်ပြီးမှဖြစ်ပါတယ်เนาะ 5% မဟုတ်ဘူး +5% အပေါ်ဒါလည်းရှိကျွန်တော်ရလာတဲ့ဒီ unit က kg နော် kg နေပြီးတော့တန်ချိန်မယ်เนาะ kg ကနေပြီးတော့တန်ချိန်မယ်ပြီးတဲ့အခါမှာ10မီလီ12မီလီ16မီလီဒါဆိုရင်ဒီနေရာမှာ12မီလီအာဒီနေရာက16မီလီနော်ပြီးတော့ဒီရလက်တံပိုးထည့်မယ်ဒီကကြတော့ kg နဲ့ဟုတ်ပြီ kg ကနေတန်ချိန်မယ် kg ကနေတန်ချိန်နာကိုဘယ်လောက်နဲ့စားပေးရမလဲဆိုရင် equal ရလက်တံပိုးကို1000နဲ့စားမယ်နော်ဒီတံပိုးကတလားတော့မဟုတ်ဘူးเนาะဒီမှာကနန်းကြီးတယ်ဆိုတာကြဒါဆမ်ဘယ်ယူရတံပိုးပုံမူတည်တယ်เนาะအလားတော့မရှိဘူးเนาะအလားတော့မရှိဘူးเนาะဒါဆမ်ဘယ်နေနဲ့ပြောပြရတာအလား180တန်တော့မဟုတ်ပါဘူးဒါဆိုလို့ရှိဒီကောင်ရပေါ်ဒီကောင်လည်းထုတ်ချင်ထုတ်လို့ရဒီကောင်တွေ့တယ်တွေ့ထုတ်ရင်ထုတ်လို့ရဒါဆမ်ဘယ်เนาะဒီကနန်းတွေလို့မဟုတ်ပါဘူးဒါဆမ်ဘယ်ကနန်းကြီးနေတယ်ဒါဆိုကျွန်တော်ဒီလိုဒူတန်ချိန်မီလီပုံမှာမတူဘဲနဲ့ကျွန်တော်ကစီနှုံ8သိန်းဆို8သိန်း10သိန်းနဲ့ဆိုရင်ခါရဲနောက်ဆုံး material cost ဒီ labor cost ဒီမှာတွားပြီးတော့တခါရဲမြောင်းလိုက်ရင်တော့ရသွားမယ်เนาะဒီတံပိုးကကြီးနေတယ်เนาะကြီးတယ်ဆိုတာဒါဆက်မဲနေနဲ့အတိအကနားလဲမှာသူရဲ့သဘောတရားသူရဲ့ formula သူရဲ့အတွက်ချက်တွေကိုနားလဲထားရင်ဟိုအတွက်ချက်လို့ရပြီเนาะဒါဆိုလို့ရှင်တော့ food density ပြီးသွားပါပြီဒ
အခုနည်းအစဖြစ်တဲ့အတွက်ကြောင့်ဒီ copy ကူးတာလေးသူရဲ့ဒီ drawing တဘောတရားလေးမြင်ထားရမယ်ဖြစ်ပါတယ်နော်အဲ့မှာကိုကအတရားလေးတုံးလို့ရမှာဖြစ်ပါတယ်အဲ့ဆိုလို့ရှင်နော်အခုလိုပဲစိတ်ဝင်စားပြီးတော့လေ့လာပြီးတော့ကြည့်ရှုတဲ့အားလုံးကိုအားလုံးကိုကျေးဇူးတင်ပါတယ်လို့တကယ်လို့မြန်မာတကူရဲ့တငယ်ချင်းတွေအတိတွေကိုထပ်ပြီးတော့ဒီလို lesson လေးတွေသင်နေပါတယ်သိအောင်နော်တစ်ချက် share ပေးပါလို့ပြောချင်ပါတယ်ဒီနေ့ခါကြလို့ရှင်တော့အရင်လေးခုနပြောပြတာဖြစ်ပါတယ် e-debt နဲ့ estimate ကဆိုလို့ရှင် e-debt ကစိတ်ဝင်စားတဲ့လူ US debt ပိုများတယ်ပိုများတဲ့ e-debt ကပိုများတဲ့အကြောင်းရင်းအကြောင်းရင်းကကြာတော့သူကအခုလက်ရှိလဲကျောင်းထဲမှာတတိလုံးမှရှိတဲ့ကျောင်းထဲမှာလဲဒီ e-debt နဲ့ကိုတချို့ဆိုလို့ရှင်ဒီစီလုံးနေကြတာပြီးတော့အခက်ခဲတချို့ဆိုရင်သိပြီးတော့မတက်သေးတယ်မကျွမ်းကျင်ပဲနဲ့ဒီစီလုံးတဲ့အခါမှာproblem မျိုးတွေခက်ခဲမျိုးတွေရှိတာလည်းတွေ့ရတယ်เนาะဒါဆိုလို့ရှင်ဒီကနေ့ကဒီ ठी ပဲနောက်နေ့ဒီမှာကြားတဲ့တခြား lesson တွေသင်ဖို့ရှိပါသေးတယ်နောက်ထပ်လည်းမကူ sub project သင်ဖို့ရှိပါသေးတယ်ဒါမကူလည်းရှိ edap ရဲ့ estimate ရဲ့မကူ sub project ကမတင်ရသေးတခြား lesson တွေလည်းအများကြီးပဲရှိပါသေးတယ်